တကယ်ကြင်များလုံးမဲမင်္ဂလာပါ DJ Movie ကနေကြိုဆိုလိုက်ပါရတဲ့ဒီနေ့တင်ဆက်ပေးသွားမယ့်ဇာတ်ကားလေးကတော့ Model Combat, Latest Scorpion Revenge ဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါတယ်။ Shi Shai Ru လို့ခေါ်တဲ့တရုတ်မျိုးနွယ်စုတစုကတော်အကြီးရဲ့နောက်မှာရှိတဲ့ရွာလေးတစ်ရွာမှာနေထိုင်ကြပါတယ်။ရွာရဲ့ခေါင်းဆောင်ဖြစ်တဲ့ Mr. Hanzo ဟာသူ့ရဲ့တားလေးစားသူရှိနေရွာရဲ့ပြင်ပမှာစော်ကားနေကြကြပြီးတော့ကီမီကောက်တ गांव ရဲ့အလုပ်လုံးပုံကိုလည်းရှင်းပြနေခဲ့ကညာရောက်လာတဲ့အခါမှာတော့သားပနှစ်ယောက်လုံးကရွာတွေကိုပြန်ဝင်လာခဲ့ကြပါတယ်။အရင်냐တွေလိုမျိုးရွာလေးကဆီကားမှုရှိမိနေခဲ့ပဲနဲ့ အာလုံကတိတ်ဆိတ်နေခဲ့ကမစ္စတာဟန်โซရဲ့ပါမလည်းခੁੱခုမှနိုင်ပြီဆိုတာကိုတည်တည်ထားမိသွားခဲ့ပါဗျ။လင်ခွေးလိုခေါ်တဲ့닌ဂျာမျိုးနွယ်စုတွေကຢွာတဲ့ကိုရောက်ရှိလာခဲ့ပြီးတော့ပြသားတဲ့အာလုံကိုတတ်ဖြတ်နေခဲ့ကနောက်ဆုံးပြန်ရောက်လာတဲ့မစ္စတာဟန်โซတို့ကိုပါတတ်ဖြတ်ဖို့အတွက်လုံနေခဲ့ပါဗျ။မစ္စတာဟန်โซကလင်ခွေးလိုခေါ်တဲ့닌ဂျာမျိုးနွယ်စုတွေကိုပြန်ပြီးခုခံတိုက်ခိုက်နေခဲ့ပြီးတော့တတ်ဖြတ်သူစာတို့ရှိကိုကောက်ဝဲပေးနေခဲ့က닌ဂျာတွေရဲ့ပါမလည်းရေးတော့ကအများသတ်များလာခဲ့ပါဗျ။မစ္စတာဟန်โซက닌ဂျာတွေအာလုံကိုတိုက်ခတ်ပြီးတာစီပေးနေလို့မှပဲလင်ခွေးမျိုးနွယ်စုရဲ့ကောင်းဆောင်သက်ဇီရိုးကရောက်ရှိလာခဲ့ပြီး အခန်းထဲမှာပုံနေတဲ့စားတို့ရှိကိုဖမ်းခေါ်လာခဲ့လိုက်ကမစ္စတာဟန်ဆိုရဲ့မက်ဆေ့ချ်ရှိမှပဲရရရဆက်ဆက်တက်ပြခဲ့ပါဗါးကိုမြင်လိုက်ရတဲ့မစ္စတာဟန်ဆိုကအရန်ကိုဒေါသထွက်သွားခဲ့ပြီးတော့ဆက်ဇီယိုကိုတော်တော်တိုက်ခိုက်ဖို့အတွက်လုံနေခဲ့ကကံမကောင်းစွာနဲ့ပဲမစ္စတာဟန်ဆိုကဗါဆက်ဇီယိုရဲ့တပြချက်ကိုခံခဲ့လိုက်ရပါဗါ ဒီလိုနဲ့ပဲရှီရှန်ယူကိုခေါ်တဲ့မျိုးနယ်သူကြီးကလုံဝါကိုပြောက်ခွက်သွားခဲ့ပြီးတော့နေဂျာရီးယားဘက်မှာလည်းရွာထဲမှာရှိတဲ့အိမ်ဒီအလုံးကိုမိရှုကသူတို့ရဲ့သခားရှိရာကိုပြောင်းထွက်သွားခဲ့ကြပါတယ်။လူခမ်းလို့ခေါ်တဲ့တိုင်းသမားလေးကလည်းတရုပ်ဘုံကြောင်တစ်ခုမှရှိနေခဲ့ပြီးတော့သူရဲ့ဆရာရီလာနဲ့အတူတိုင်းပညာလေးချင်းနေခဲ့ကမကြာခင်မှာမော်ဒယ်ကွန်ဘတ်လိုခေါ်တဲ့ပြိုင်ပွဲကြီးကိုတွားရအောင်မယ်ဆိုပြီးတော့လည်းပြောနေခဲ့ပါဗါရယ်။အမေရိကန်နိုင်ငံမှာရှိနေတဲ့ရုပ်ရှင်စတန်မင်းသားလေးဂျော်နီကိုထပ်မံတွေ့မြင်ရမှာဖြစ်ပြီးတော့သူကလည်းတရုပ်ပြည်မှာရှိတဲ့ဒရိုက်တာတစ်ယောက်ကဇာဂရကရိုက်ဖို့အတွက်ကမ်းလှမ်းလာခဲ့ကတရုပ်ပြည်ကိုလာခဲ့ဖို့အတွက်လည်းခေါ်နေခဲ့ပါဗါရ အမေရိကန်သံတမန်ရဲကနေလှုပ်ဝက်မရှင်တို့ခုနဲ့ရောက်လာတဲ့မြို့သိင်းငယ်လေးဆိုညာကလည်းတရုပ်ပြည်ရဲကိုဝင်လာခဲ့ပြီးတော့သူတို့နဲ့တွေ့ရမယ့်လူကိုရှာနေခဲ့တာတကယ်တော့သူတို့နှစ်ယောက်လုံးကိုခေါ်လိုက်တဲ့လူကတော့မော်ဂျူးနေဖရာရိဒါပဲဖြစ်နေခဲ့ပါတယ်။ရှီရှိုင်းရူမျိုးလည်းသူရဲ့ခေါင်းဆောင်ဖြစ်တဲ့မစ္စတာဟန်ဆိုကအသေးဆုံးပြီးငရဲပြည့်ကိုရောက်ရှိသွားခဲ့ပြီးတော့အညိုကြီးဝင်းညင်တကောင်ဖြစ်သွားခဲ့ကအဲ့ဒီငရဲမှာရှိနေတဲ့မကောင်းဆိုးဝါးတွေနေလေဆအပ်တင်ပြီးတော့တက်ခဲ့ခဲ့ပါတယ်။သူမိမမနေသားတည်ဆောင်းသွားတာကြောင့်မို့လို့လက်စားချင်တဲ့စိတ်တွေကသူရဲ့ခန္ဓာကိုယ်တစ်ခုလုံးမှာစီးဆင်းနေခဲ့ပြီးတော့ ငရဲပြရဲ့ဒီကောင်းဆောင်ကွာချီနဲ့လည်းတော်ရုံသကားပြောခဲ့တာသူရဲ့မိသားစုကိုတတ်တဲ့စက်စီးတို့ကိုလက်သားချေတွင်ပြန်ပေးမယ်ဆိုပြီးတော့လည်းပြောခဲ့ပါဗါးအပေးယူနေလည်းကတော့ရှင်တော်စီမှရှိနေတဲ့ရနာပြစီတခုကိုယူလာပေးရမယ်ဖြစ်ကြောင်း။အဲ့ဒီပြစီကလည်းမော်ဒယ်ကွန်ဘတ်လိုခေါ်တဲ့ပြန်ပွဲမှရှိနေနိုင်မယ်ဆိုပြီးတော့လည်းပြောပြနေခဲ့ပါဗါးမော်ဒယ်ကွန်ဘတ်ပြန်ပွဲဆိုတာကကိုယ့်ရဲ့ပိုင်နှက်ကိုကာကွယ်ရမယ်ပြန်ပွဲတွေဖြစ်ပြီးတော့လူသားတွေနဲ့အခြားမကောင်းဆိုးဝါးတွေရဲ့အသေးချေတိုက်ခိုက်ရမယ်ဆိုတဲ့ခုလည်းဖြစ်ပါတယ်။သိဆုံးသွားတဲ့သူရဲ့မိမနဲ့တာဖြစ်သူကိုပါပြန်လဲရှင်းလောင်းလုတ်ပေးနိုင်တယ်ဖြစ်ကြောင်းကွာချီကပြောပြနေခဲ့ပြီးတော့ Mr. Hanzo ရဲ့ဘက်မှာလည်းရွေးချယ်စရာမရှိတာကြောင့်လို့ပဲပြန်ပွဲမှာបာဝင်ဖို့အတွက်送ပြែកလိုက်ပါတယ်သူရဲ့နာမည်အရင်ဖြစ်တဲ့ Hanzo ကနေ Scorpion ဆိုတဲ့နာမည်ကိုပြောင်းလဲလိုက်ပြီးတော့ Mortal Kombat လိုခေါ်တဲ့ပြန်ပွဲကြီးကျင်းပမယ့်နေရာကိုတွားရောက်ခဲလိုက်က Johnny ਨੇ အချားဖွဲသားရရဲ့ဘက်မှာလည်း Liberty နဲ့စတင်ခੀထော်လာခဲ့ကြပါတယ် အစပိုင်းမှာတော့ဂျော်နီကလူကမ်းရဲ့ဆိုညာကို追ပြီးသူ့လိုမျိုးစက်တန်းသေ use ဆောင်သမားတွေလိုပဲထင်နေခဲ့ပြီးတော့နပြပြဖြစ်တဲ့ရီဒန်ကိုလည်းဝှထားတဲ့ဝိဆုံကမိုက်တယ်ဖြစ်ကြောင်းရှောက်ပြောနေခဲ့တာသူတို့စကားပြောနေတော့မှပဲအထူးသနဲ့ကျွန်းကြီးတွန်းစီကိုရောက်ရှိလာခဲ့ပါတယ်ကျွန်းပေါ်မှာဆောက်ထားတဲ့ဖျားเจ้าကြီးကိုလည်းလူကမ်းတို့ကတွားရောက်ခိုင်းလိုက်ကြပြီးတော့အထဲမှာရှိနေတဲ့မကောင်ဆိုဘာကြီးတွေနဲ့လည်း追သွားခဲ့တာဂျော်နီရဲ့ဘက်မှာတော့ရုံရှင်ရိုက်ဖို့အတွက်မကောင်ဆိုဘာဝိဆုံတွေဝှထားကြတယ်လို့ပဲထင်နေခဲ့ပါတယ်အကြခင်မှာပဲပြိုင်ဘွဲကိုရောက်ရှိလာတဲ့လူသားတွေနဲ့မကောင်ဆိုဘာတွေကိုရှင်တော်ကစတင်စကားပြောခဲ့လိုက်ပြီးတော့ မော်ရီဂိုမှာပြန်ပွဲကြီးစတင်တော့မယ်ဖြစ်ကြောင်းနဲ့ကိုယ့်ရဲ့အတက်ကိုလည်းကိုဖတ်နေထုတ်လာဖို့အတွက်မာနီကပြန်မွေးဝမယ်လူတွေအားလုံးရဲ့အပေါ်ကိုလည်းလင်းနှင်းကြီးတစ်ခုစီကြာလာခဲ့ပါဗါဒ်ဂျော်နီမျက်စီဖွင့်လိုက်တဲ့အခါမှာတော့ဂျွန်ကြီးတဲကနေရာတစ်ခုကိုရောက်ရှိနေခဲ့ပြီးတော့ကျန်တဲ့သူရဲ့အဖွဲ့သားတွေကလည်းအပြောင်းနေခဲ့ကသူနဲ့တူပါလာတဲ့မကောင်ဆိုဝါကြီးရဲ့ဘက်မှာလည်းဂျော်နီကိုစတင်ပြီးတော့တက်ခဲ့ခဲ့ပါဗါဒ်နေရာတစ်ခုစီမှာလူသားနဲ့မကောင်ဆိုဝါနှစ်ယောက်ကိုတွဲချပေးခဲ့လိုက်ပြီးတော့နှစ်ယောက်ထဲကတစ်ယောက်ကိုအသက်ရှင်ဖို့အတွက်တက်ခိုက်ခိုင်းနေခဲ့ကဂျော်နီရဲ့ဘက်မှာလည်းသူဖြစ်နေတဲ့အရာတွေကရုပ်ရှင်ရိုက်နေတာမှဟုံးမန်တီးသွားခဲ့ပါဗါဒ်ကကောင်းတော့နေ သူ့ကိုလာတိုက်ခိုက်တဲ့အခါမကောင်းဆိုးဝါးကြီးကိုလည်းပြန်ပြီးတော့ခုခံတိုက်ခိုက်နေခဲ့ကအသည့်ညာမရှိတဲ့မကောင်းဆိုးဝါးကြီးကိုလည်းကျော်လီကခက်ခဲစွာနဲ့ပဲနိုင်ယူခဲ့လိုက်ပါတယ်အမျိုးသမီးလေးဇုန်ညာရဲ့ဘက်မှာလည်းသုံနီတူမကောင်းဆိုးဝါးကြီးကိုကောင်နဲ့တိုက်ခိုက်နေခဲ့ရပြီးတော့အသက်ရှင်ချင်ချင်ရတဲ့သူကအနိုင်ရရှိမဲ့ဖြစ်ကြောင်းပြောနေခဲ့ကအထူးလေးချင်းရဲ့ဘက်ကနေထွက်လာတဲ့ဇုန်ညာရဲ့ဘက်မှာလည်းသူစီးမှရှိတဲ့တိုင်းပြည်ညာတွေကိုအကုန်ထုတ်သုံးခဲ့ပါတယ်လူသားနဲ့မကောင်းဆိုးဝါးတိုက်ခိုက်နေတာဖြစ်တော့ကြောင့်မို့လို့ဇုန်ညာကအနိုင်ငယ်ခက်ခဲရှိနေခဲ့ပြီးတော့ကိုပြောင်ဆွမ်းရှိနေတဲ့မကောင်းဆိုးဝါးကြီးကိုလည်းတိုက်ခိုက်ဖို့အတွက်ခက်ခဲနေခဲ့က စူညာရဲ့ဘာမှာလက်ရည်ကိုမြင်ရမယ့်နီလမျက်စုံကိုထထုတ်ထုတ်ကြည့်နေကြပါတယ်။နောက်ဆုံးမှာတော့မကောင်ဆိုဘာကြီးလာနေတာကိုမြင်ရတဲ့ JI လေးတိုင်တဲကိုဝင်သွားခဲ့ပြီးတော့သူ့စီကိုလာနေတဲ့ခြေလမ်းတွေကိုကြည့်နေကြက။အဲ့ဒီခြေကိုသုံးပြီးတော့ပဲမကောင်ဆိုဘာကြီးကိုစူညာကအနိုင်ယူခဲ့လိုက်ပါတယ်။လူခိုင်းရဲ့ဘာမှာတော့ဂျော်နီနဲ့စူညာလိုမျိုးကိုရဲ့ပြိုင်ဘက်ကိုအတင်းတက်ပြဖို့အတွက်တိုက်ခိုင်းနေတာမဟုတ်ဘဲနဲ့သူနိုင်ရတဲ့အခါမှာတော့လူရိုးရဲ့တက်ကိုချန်ထားပေးခဲ့လိုက်က။ကျုံးပါမှာရှိနေတဲ့သူ့ရဲ့ဖွဲသားတွေကိုလည်းရှာပေးဖို့အတွက်ထွက်လာခဲ့လိုက်ပါတယ်။တော်ထဲမှာရှိနေတဲ့ဂျော်နီနဲ့စူညာကိုလည်းမကြခင်မှာပဲရှာတွေ့သွားခဲ့ပြီးတော့တယောက်နဲ့တယောက်လေးမိတ်ဆက်နေကြကြက။ သူတ ve ို <im <im ့စကားပြောနေတုန်းမှာပဲဒေါ်တဲ့မှရှိနေတဲ့အော်တန်တဲ့ချုပ်ကိုဂျာသွားခဲ့ပါဗါး။စူညာရဲ့လူခမ်းကလည်းအဲ့ဒီနေရာကိုအမြန်သွားရောက်ခိုင်လိုက်ပြီးတော့မကောင်ဆူဝါကြီးလေးကိုကိုပီတိုက်ခိုက်ပေးဖို့တွေ့အောင်လုပ်နေခဲ့ကအမြားနဲ့တယောက်တိုက်ခိုက်နေတဲ့စကော်ပီယန်ကိုလည်းတွေးသွားခဲ့ပါဗါး။လူခမ်းကစကော်ပီယန်ကိုမကောင်ဆူဝါလို့ထင်ပြီးတိုက်ခိုက်ဖို့တွေ့အစတင်ပြင်ဆင်နေခဲ့ကဂျော်နီကပဲဂျာတဲ့ကနေရောင်ရှိလာခဲ့ပြီးပြေးလွှားအောင်လုပ်ပေးခဲ့လိုက်ရပါဗါး။ဒီလိုနဲ့ပဲစကော်ပီယန်နဲ့လူခမ်းတို့ကတိုက်ခိုက်တာတွေကိုမျှထားခဲ့လိုက်ကြပြီးတော့ဖခင်เจ้าကြီးရဲ့အကူကိုပဲပြန်လာခဲ့လိုက်ကြကာသူတို့ပြန်လာတာကိုစောင့်နေတဲ့လူစိုး ပြားကြောင်းတိကိုပြန်လာတဲ့လူခမ်းတို့ကိုလည်းဆိုင်ရင်တိုက်ခိုက်ခဲ့ကအခွေကောင်းသောဖြစ်တဲ့ဆာစီရိုးကလည်းအဲ့ဒီအနေအမှာပေါ်လာခဲ့ပါဗာရီဆာစီရိုးကိုမြင်သွားတဲ့စကောပီယန်ကလည်းဒေါသတွေထွက်လာခဲ့ပြီးတော့လက်စားချေဖို့အတွက်တွေးရောက်တိုက်ခိုက်ခဲ့ကဘာမှနာလဲမနေတဲ့ဆာစီရိုးရဲ့ဘက်မှာလည်းစကောပီယန်ကိုကြည့်ပြီးတော့အောင်နေခဲ့ပါတယ်သူရဲ့မ ిత ားစုနဲ့မျိုးန ەتی တို့အတွက်လက်စားချေမယ်ဖြစ်ကြောင်းအော်ပြောနေခဲ့ပြီးတော့ဆာစီရိုးရဲ့ဘက်မှာလည်းဒီစကားတွေကိုကြပြီးတော့တစ်ခုခုမှန်းနေကြောင်းပြောနေခဲ့ကသူအဲ့ဒီလိုပြောနေတော့မှပဲစကောပီယန်ကငါတက်ပြစ်ခိုင်းလိုက်ပါတယ်သူကိုယ်သူတေကံပြီးတော့ဆာစီရိုးနဲ့အတူကြောင်သေးကိုခုန်ချသွားခဲ့ပြီးတော့ညာစလုံးကလည်းကြောင်သေးကိုပြုတ်ချပြီးတော့သေး တို့ချိန်မှာပဲသူကိုကြင်ပေးခဲ့တဲ့ကွန်ချီကရောက်ရှိလာခဲ့ပြီးတော့သိဆုံးတော့မယ့်စကောပီယန်ကိုလည်းအမှန်တရားပြပြခဲ့လိုက်ကသူရဲ့မိသားစုကိုတတ်ခဲ့တာကဆက်သီးရောမဟုတ်ပဲသူကိုယ်တိုင်ဖြစ်ကြောင်းပြပြခဲ့ပါဗါရွာထဲကိုဝင်နေတဲ့ညမှာအကွန်ချီကသူကိုယ်သူဆက်သီးရောဟန်ဆောင်ခဲ့တာဖြစ်ကြောင်းနဲ့အခုလိုဖြစ်လာအောင်လဲတမန်ဖန်ပြီးခဲ့တာဖြစ်ကြောင်းပြပြနေခဲ့ကနောက်ဆုံးပြိုင်ပွဲချင်းမယ့်နေရာကိုလဲပြန်သွားခဲ့ပါဗါစကောပီယန်ရဲ့ဘက်မှာတော့တရားကနေထမှန်ပြောင်းရှင်လာခဲ့ပြီးတော့ကွန်ချီကိုတတ်ဖို့အတွက်ထမှန်ထွက်လာခဲ့လိုက်ကနောက်ဆုံးရှင်းပြရမယ့်လူခန်းနဲ့မကောင်းဆိုးဝါးကြီးရှိတဲ့နေရာကိုလဲရောက်ရှိလာခဲ့ပါဗါလူခန်းကငရဲပြည်ကနေတက်လာတဲ့မကောင်းဆိုးဝါးကြီးနဲ့အပြင်းထန်တ ဂျော်နီနဲ့စုံရရဲ့ဘက်မှာလဲဂျန်နဲ့မကောင်းဆိုວ່າအရောက်တရာကိုတားဆီးပေးနေခဲ့ကခေါင်းဆောင်ဖြစ်တဲ့ရှင်တော်စီကိုလဲအကွင့်ချကရောက်ရှိလာခဲ့ပါတယ်။လူခမ်းကမကောင်းဆိုဝါကြီးရဲ့တိုက်ခိုက်တာကိုခံနေခဲ့ရပြီးတော့ရှုံးနေမယ်လို့ဖြစ်နေခဲ့ကသူချိန်မှာပဲလဆားချိဖို့အတွက်စေအားထပ်တဲ့နေတဲ့စကောပီယာကထပ်မံရောက်ရှိလာခဲ့ပါတယ်။ရှုံးနေတော့မှလူခမ်းကိုလဲသူ့ရဲ့လက်နဲ့နဲ့ကူညီပေးခဲ့လိုက်ပြီးတော့ရှင်တော်ရဲ့ဘေးမှာရှိနေတဲ့အကွင့်ချကိုလဲတပ်ပြဖို့အတွက်လုံနေခဲ့ကမော်ဒယ်ကုန်းပွဲပြပွဲကြီးကလဲအဲ့ဒီနေရာမှာပဲဆုံသက်သွားခဲ့ပါတယ်။ရှင်တော်ကလူသားတွေကိုအနံ့ရရှိအောင်ပြင်ချင်ရခဲ့လိုက်ပြီးတော့သူ့မှာရှိနေတဲ့ရေနာပစ္စည်းကိုလဲစကောပီယာကိုပေးခဲ့လိုက်က တူလာခဲတဲ့ငရေပြည့်ကိုလည်းပြန်သွားခဲ့ပါဗျံပွဲပြီးဆုံးတာကြောင့်မို့လို့အကျုံးကြီးကလည်းတဖြည်းဖြည်းပြစည်းလာခဲ့ပြီးတော့လူခမ်းနုပ်ဘွဲကလည်းလိုရာကိုထွက်ပြေးလာခဲ့လိုက်ကြကစကော်ပီယံရဲ့ဘာမှာတော့ထွက်ပြေးဖို့လုံနေတဲ့အကောင်ကြီးကိုစတဲ့ထားစီခဲ့ပါဗဒောသားထွက်နေတဲ့စကော်ပီယံကိုလည်းအကောင်ကြီးကကြောက်နေခဲ့ပြီးတော့သူနဲ့သူရေနာပြစည်းကိုယူပြီးထွက်ပြေးကြဖို့တော့ပြောနေခဲ့ကရေနာပြစည်းထဲမှာပါတဲ့အစွမ်းတွေကိုလည်းပြောပြနေခဲ့ပါဗလာစားချီဖို့ပဲစိတ်ထဲရောက်နေတဲ့စကော်ပီယံကလည်းစတင်တိုက်ခိုက်ခဲ့ပြီးတော့သူနဲ့သူငရေပြည့်ကိုပြန်သွားကြဖို့တော့ပြောနေခဲ့ကနှစ်ယောက်သားတိုက်ခိုက်နေရင်းနဲ့မှပဲအကျုံးကြီးကရေရောက်ထဲကိုမြုပ်သွားခဲ့ပါ လီဘောကိုအချိန်မီပြန်ရောက်သွားတဲ့လူခမ်းတို့ရဲ့ပါမှာလည်းပြစည်းနေတဲ့ကျုံးကိုကြည့်နေကြကြပြီးတော့နောက်ထပ်မော်ဒယ်ကွန်ဘတ်ပြိုင်ပွဲကြီးပေါ်လာဦးမယ်ဖြစ်ကြောင်းနဖျားရိဒန်ကပြောနေခဲ့တာဇလန်လေးကလည်းဒီညမှာပဲပြိုင်ဆုံးသွားခဲ့ပါဗျ။အခုတင်ဆက်ပေးတဲ့ဇလန်လေးကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင်တော့ Like လုပ်ခဲ့ဖို့တောင်းဆိုလိုက်ပါတယ်။နောက်ထပ်ပြလို့တင်တဲ့အစီအစဉ်တွေကတော့ Subscribe လုပ်ဖို့တောင်းဆိုလိုက်နှင့်ကောင်းသောနေ့ရက်လေးတစ်ခုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။